အေယာဝီတိုင်းပသိမ်မြို့နယ်အတွင်းနှစ်စဉ်ຫນွေစဘာနဲ့ဆောင်းစဘာစိုက်ပျိုးတဲ့အချိန်မှာနေကြာကိုအေက3000ကျော်မဖြစ်မနေကြားညှက်စိုက်ပျိုးပေးဖို့စစ်ကောင်စီကဖိအားပေးခိုင်းစေနေတယ်လို့သိရပါတယ်။ပသိမ်မြို့နယ်ရှိကျေးရွာအုပ်စုတစ်ခုမှာအေက50စိုက်ပျိုးပြီးရင်တပ်ဆိုင်ရာရက်ကွက်ကျေးရွာအုပ်ချုပ်ရေးမှုတွေနဲ့အထွေထွေအုပ်ချုပ်ရေးမှုရုံးရက်ကျေးစည်ရေးတွေကဖိအားပေးခိုင်းစေနေတယ်လို့ဒေသခံလယ်သမားတွေကပြောပါတယ်။နေကြာစိုက်ကလုံးဝအဆင်မပြေဘူး။မျိုးစေ့လကားရပါမယ်။တအေကကိုကုန်ကြစည်ရေး9သိန်းကျော်ကုန်နဲ့စီကတအေက10ပိတ်တာ2ပုံးထွက်တော့ပြန်ရတာ2သိန်း4000ပဲပြန်ရတော့ဗာကြံပါလေ။မဆိုင်မနေရဆိုတော့ဒုက္ခရောက်နေရတယ်လို့ပသိမ်မြို့နယ်အတွင်းကလယ်သမားတို့ကအေရီတိုင်းကိုပြောပါတယ်။နေကြာစိုက်ပျိုးမယ်ဆိုပါကရေတင်ရလိုတယ်လို့သိရှိရပြီးဓာတ်မြေဩဇာအသုံးပြုရင်လိုအပ်ကနေကြာစိုက်ပျိုးပြီးနောက်နေကြာအဝယ်တိုင်များမရှိကြောင်းနေကြာစီကျိတ်ရန်အခက်ခဲရှိနေတယ်လို့လယ်သမားတွေကပြောပါတယ်။လက်ရှိမှာနိုဝင်ဘာလအစကစတင်ပြီးစစ်ကောင်စီကအေရီတိုင်း26မြို့နယ်အတွင်းနေကြာမျိုးစေ့ပေးရပွဲတွေပြုလုပ်နေကဒေသခံတောင်သူလယ်သမားတွေကိုဖိအားပေးစိုက်ပျိုးခိုင်းနေတာဖြစ်ပါတယ်။